Communication skill of the ma, tablama, effective communication zashide. Effective communication mama, content, process, perception, to go to tablama, shibane. To my opinion, a barrier, you know, that won't go to the shibane. A boom, perception, young woman. Communication raga, imparting, conveying, or exchanging ideas, raro, taka taka, jolly shibane. I am Mama, who got a good, who are giant with you know, talking and hearing me, who got a giant and gown, now they will look at what you say, no effective communication today. Very ideally, we can see my today. The communication of the solution, the Chalchene, Guani day, idea, encoding, group, decoding, interpretation, feedback. But it emma, who got out to Jare, who got out who can, your feedback who can Jare, perception, Raga, he did. Perception, content skill, process skill, perception skill, don't move, perceptual skill jaro EQ ne sai ni tapi lu ya ba su lu ni le tu patak ka byo ni bi me tu wa de ke su lu ra ba le so ra wo kho thauk byo na le nai ma yat na phi shin nai me tu wo tin byo le idea ne byan byo content ko byo nai no aro foolish clever and wise so bi le ka ma the foolish like to argue they only create conflicts and contradictions instead of gaining knowledge aro lu mai de ga yan me phit de ba knowledge ma mi The clever like to ask, in return gain relationship and information knowledge. Pinya shi de ga me mu ni mi de ai kha ma knowledge le ya de jang ne jao relationship le ya. Ai ye bu kaung na ga lo the wise observe deeply realizing truth as knowledge and recommend properly. So ni cha na thong le pi lo ma recommendation bi. Ai lo Receiver Suraga, Yigiraga, Nadanaga, Sin, Mammy Loga, Nadanga. To go out, Jayom resolution, hearing. To go out, Jayom Governor, Basu Lirago Naleoma, Nathaiko, Nadanushin, understanding. I name my listening to retain content. Mammy, to no give a chai, Lucian Daga, memorizing Kiyo, Nadanaga, memorizing. I am a programmer listening to analyze and evaluate the content. To value Dao Yobali, evaluate them. Dinya Mabalu Dalu Gao Tepuara, Uba Mabalu Bia, like evaluate them. That's when you are. Natang Macau, evaluation my help. I am Macau and listening to help others, active and method of listening. To take them a papi in the valley, that's when you can reflect in being good. To get a check them a barrier harmonium, that's when you know Kamiama, look at your Kamabin or. Empathizing and helping years ago, active listening. Attending, active listening, empathetic listening, generative, empathetic listening. I come out of hell, you are blue hands out. Who have perception technology? Poman perception gong, active listening be there, two years only aside in it, solution. This person wants to listen to me. You are never out, which I not only say she did. This person hears and understands what I am talking about. All of the verb plus matching non-verbal views with metaphor, views and own feelings. We are never ma, the Lung Yare, and what are they? Gong Shi Dulare, Hong Yin, metaphor is only. I come at a fellow of Luke and Dale. This person knows what I feel like to be in my situation. Nanya ma, Abu Kanzare is out to Bobak, to Bobak empathy, she is. But I'm not. I don't know when
a world-class ability to use intuition and feelings to connect more fully, deeply with other person's situation. ไอ้ခါကျတော့နားထောင်တဲ့လူကိုယ်လာပြောတဲ့လူပြဿနာလာရှာတဲ့လူကဘယ်လိုခံစားသွားလဲ This person helps me to hear myself more fully than I can do myself. သူကငါ့ကိုငါ့ကိုငါနားလာတဲ့အချိန်တုန်းကကိုယ်နားလဲတယ်။နော်သူ့ကိုစကားပြောလိုက်ရငါ့ကိုငါငါ့ထဲတောင်ကကိုယ်ကိုယ်နားလဲ။ Without telling me what to do and so helps me find my own way. ငါဘာလုပ်ရမလဲဆိုတော့သူကငါ့ကိုပြောမနေဘူး။ဒါပေမဲ့ငါ့ကိုနားထောင်ပြီးတော့ active listening လုပ်ပြီးတော့မှလမ်းကြောင်းသွားတာနဲ့ကိုငါငါဖြေတွေ့သွားငါဘာဖြစ်တယ်ဆိုတာငါငါသိသွားတယ်ငါဘာလုပ်ရမလဲဆိုတာငါငါသိသွားတယ်တစ်ခါကနားထောင်နေတဲ့လူက empathy ရှိတယ် reflection ပေးတယ် active listening ပေးလိုက်တဲ့အခါပြောတဲ့လူကပြောရင်းပြောရင်းနဲ့သူ့ခံစားချက်တွေပွင့်ထွက်လာပြီးတော့ငါဘယ်လိုခံစားနေရလဲဆိုတာကိုယ်ကိုယ်တွေ့လိုက်ဖြစ်သွားအဲ့လိုဖြစ်အောင်နားထောင်နိုင်ကောင်းဆုံးပဲเนาะအဲ့ဒါ generative empathetic listening လို့ခေါ်တယ်เนาะအဲ့လိုနားထောင်ပြီးလို့လေအဲ့တော့အဲ့လိုနားထောင်မှုဆိုလို့ရှိရင်သူတို့ရဲ့ဒီ communication မှာခွက်လွတ်တဲ့ကိုရေလောင်းထည့်ရမှုပဲနဲ့ဒီတဝက်ပြည်နေတဲ့ခွက်တဲကိုရေလောင်းထည့်တဲ့အခါမှာအခံကသူ့ရဲ့မူလခံစားချက်ကိုမူတည်တယ်ဆိုတဲ့ principle လေးကိုအမြင်ရမယ်သိခဲ့မှထားဖို့ပေါ့နော်အဲ့တော့အဲ့မှာ foresight model ဆိုတာကိုခေါ်ထုတ်လာပါတယ်နော် foresight model ဆိုတာကစကားတစ်ခုပြောလိုက်တယ် information တစ်ခု idea တစ်ခုပြီးလိုက်တယ်ဆိုလို့ရှိရင်ဒီ idea ရဲ့နောက်ွယ်မှာမျက်နှာပြင်လေးခုရှိတယ်အဲ့တော့ secure information ဆိုတာကြည့်တယ်happy ဆိုရယ်မျက်နှာပြင်ရှိတယ် relationship ဆိုရယ်မျက်နှာရှိတယ် self revelation ဆိုရယ်မျက်နှာရှိတယ်အဲမျက်နှာကြီးကပြောရတယ်မှာလည်းရှိတယ်နားထောင်နေမှာလည်းရှိတယ်နော်အဲတော့ sender မှာလည်း secure information happy relationship self revelation ရှိတယ်ပြီးတော့မှ receiver ရှိရောက်ပါနော်အဲတော့၆ခုနဲ့သွားအဲတော့ fact ဆိုတာကဘာပြောလဲဆိုတော့ data news and message ကို fact လို့ပြောပါမယ်နော် happy ဆိုတာဘာလဲဆိုတော့ desire advice instruction and effects that got a view of command relationship about how the sender gets along with the receiver and what he thinks of him you စကားပြောလိုက်တာနဲ့သူတို့နှစ်ယောက်ရဲ့ relationship ကပြောရှိခဲ့တယ်လေဒီနောက်ကြောင်းကပေါ်လာတယ်နော်ညပြလိုက်တာဟိကောင်ကြီးဆိုရင်ညကတော့ရင်းနေတာပြောတယ်နော်ညပြလိုက်တာမျက်ဆောင်ထိုးသွားတယ်ညကကဘာမထည့်ခဲ့ဘူးလားပေါ်နေတာပေါ့နော်အဲ့တော့ဒီစကားပေါ်မူတည်ပြောမှသူတို့နှစ်ယောက် relationship ကလည်းပေါ်လာတယ် self revelation conscious or not intended tell something about himself his motive values and emotions သူကယူရယူရလိုက်တာမဟုတ်ဘူးဒီစကလုံးကပြောလိုက်ခြင်းအပြင်သူရဲ့အကြောင်းကို review လုပ်တယ်ဟိုဂျိုဟာရီဝင်းတို့မှလည်းပြည်တယ်သူကိုယ်သူတော့မသိဘူးဒါပေမဲ့သူကသူကိုယ်သူမသိမှသူများသိအဲသူများသိအောင်သူကသူကိုယ် review လုပ်မိရတာဖြစ်သွားတယ်သူပြောလိုက်တဲ့အားလေးနော်ဒါဖြစ်ပြီးတော့ပေါ်လာမှာအခုနေကြည့်တော့ချုပ်လို့ပြင်မယ်ဒေချာနားထောင်နားထောင်သွားရင်ရှင်းလာတယ်ဥမာ you the traffic light is green hey ကကားပေါ်မှာနောက်ခံနေပြီးတော့မှပက်စင်ဂျာပါလာပြီးပြီနော်ရှေ့ကဒရိုင်ဘာမောင်းအဲပြောလိုက်တယ်ဟေးရှေ့မှာမီးစိမ့်နေပြီဟေးဆိုရင်မီးစိမ့်နေပြီဟေးလို့ပြောလိုက်တာကဒါလူတိုင်းလဲတခါလဲပြောဦးမယ်နော်အေးမီးစိမ့်နေပြီဟေးဆိုတဲ့အခါမှာခဏက foresight ကိုပြန်ကြည့်လိုက်လို့ရှိရင် light is green ဆိုတာက fact ဆိုနော်မီးစိမ့်နေသည်ဆိုတာကအကြောင်းရာ data or fact နော်အဲ့မဲ့အဲ့မှာဘာဖြစ်နိုင်လဲဆိုတော့အဓိပ္ပာယ်က come on drive မောင်းတော့လीမီးစိမ့်နေပြီဆိုတော့တော့ကဟွန်ဒီနေပြီမီးစိမ့်နေပြီလို့ပြောတဲ့ကမီးစိမ့်နေပြီလို့ပြောချင်တာမဟုတ်မောင်းမှာတော့လာလို့ comment ပေးချင်တာဖြစ်တယ်နော်အဲ့တော့ပြောတာတော့မီးစိမ့်နေပြီတကယ်တမ်းပြောချင်တာကမောင်းမှာတော့လာဒါ comment လို့ပေါ့နော်ဒီလိုအဲ့လိုပဲ relationship ပြောချင်တာဖြစ်တယ်များပြားကားမောင်းရင်ကိုယ့်ဘက်ကိုယ်ပဲစာဖတ်နေရရှိတယ် driver နဲ့တည်းအရင်လို့ပြချင်တယ်ဟေးမီးစိမ့်နေပြီဟေးဆိုတာကားမောင်းသွားတဲ့ကိုယ်နဲ့ရင်းနှီးချင်တဲ့သဘော relationship ယူချင်တဲ့သဘောလည်းရှိတယ်လူသားချင်းစာနေတဲ့သဘောလည်းရှိတယ်အဲ့ဒါကို the relationship ပေါ်နေတယ် I want to help you I know you are a human I want to be with you on the same road doing the same purpose ဒါပြောချင်တာနော်အဲ့ဒါ relationship ဖြစ်တယ်ဆိုတော့လူများကတန်းတူပေါ်ထားတယ်ဖက်လုပ်တယ်ဆိုတာပြတယ် relationship နော်ဒါပေမဲ့တစ်ဖက်ကဘာဖြစ်နေလဲဆိုတော့သူကမီးသိမ့်နေမထွက်သေးတာနည်းနည်းလေးမှသိမခံနိုင်ဘူးဆိုတော့အလုံးနောက်ပြတယ်နော်ဒါသူ့ရဲ့ condition ကို review လုပ်လိုက်သူက low on the I'm in a hurry ဒါကပါလေ self revelatory ပြောရတဲ့စကားလေးတော့ဒီကွန်မန်ပြီးသိနေပြီနော်ဒါပေမဲ့တကယ်တမ်းကသူ့ self revelation ကငါအလုံးနောက်ကျနေပြီတတ်နိုင်နေမယ်လေးမောင်းမိပါဆက်ချင်းတွက်ပါလို့ပြောတာလေဖြစ်သွားတယ်ပေါ့နော်အဲ့ဒါတွေက foresight communication ကစကားလုံးတစ်ခုမှအမြဲတမ်းပြောလို့ရှိတယ် process မှာ read between the lines
here behind the walls เนาะ ဒါလေး ကို ပြော တယ် ပြော ဒါ လေး ကြုံ မှု မယ် နော် ဒီ ရာ လေး က ဒီ နက် က ဒီ က နော် main clear ပြော တယ် the stars are sparkling so brightly ခြေ လေး တွေ က တောက် လိုက် တာ နော် ဆို လို့ ရှိရင် facts ရန် ယူ မယ် ဆို ရင် ခြေ လေး တွေ က တောက် လိုက် တာ နော် ဒါ facts ပေါ့ နော် အဲ့ တော့ မျိုး သား က ပြန် ပြော တယ် နော် ဘာ ပြော လဲ ဆို တော့ ngā thang yu lo chi yi ya gao mian le no the stars doesn't do sparkle it's only the light between the levels of the atmosphere a lo che le ya mai tou pi da mo bu le du yi ya ka ka twa lo che o ma mian ya lo kwe kwe twa a lo main clear ya lai da ka che le ya mai tou ne na lai da lo pyo de yak ya le ya le fat su bae bian pyo de main clear ya fat ka che ya la de yak ya le ya fat ka che ya mai tou pi da mo bu di a lin yang ga pyan pyan twa lo ပြောပြတော့ဒီနေ့ခုမှဈေးဆက်ကမမိတကယ်တမ်းကမိန်းကလေးကပြောနေတာကျေကလေးကလှလိုက်တာဆိုတော့ဘာရှိလဲ relationship view เนาะကျေကလေးကလှလိုက်တာဆိုလို့ချင်းဒီချိန်မှာငါ့ကိုဖက်တိုင်းရင်ကောင်းမယ်လို့သူကအပီး comment လုပ်အဲအဲ့ဒါကိုယောက်ျားလေးကမသိဘူးသူကပြောသိပ္ပံကြီးပြည့်ရှင်เนาะအဲကျေကလေးကမိတ်တမိတ်တို့ဖြစ်တယ်ဆိုတာကလေတူကလေတွေကလွင့်နေလို့အလင်းအောင်မပြတ်ဘူးအဲမိန်းကလေးဆိုရင်လည်းကြားလို့မသိဘူးယောက်ျားလေးကမိန်းကလေးဘာဆိုလို့နေလဲဆိုတာကို comment ကိုသူကအထူးပြန်မပေါ်ထင်နိုင်ဘူးဆက်ဆိုဖက်ဆိုင်ပဲပြန်ပြောပြန်တဲ့ခါမှာလိုရေပေါ့နော်အဲ့တော့ဒီစကလုံးတစ်လုံးက situation မှမူတည်တော့မှာ fact ဆိုဆိုလို့နေရလား relationship ကိုဆိုလို့နေရလားအမှုအပီးလုပ်နေရလား self revelation လုပ်နေရလားနော်မိကြီးကခြေလေးတွေလှလိုက်တာလည်းပြောနေသူသိတယ်မှာအဖက်ခံနေပြီတာယာနေတယ်ကြည်နူးနေတယ်ချစ်စိတ်တွေပြည့်စုံနေတယ်ဆိုတော့ self revelation လုပ်နေအဲ့ဒါကိုယောက်ျားလေးက pick up လုပ်နေတယ် fact ဆိုပဲသွားပြီးတော့ဖြည့်ရှင်းနေတယ်ဘက်ကအပီးနဲ့ self revelation နဲ့ relationship ကိုအကောင့်တည်းမပေါ်ဘူးဆိုလို့ရှိရင်တက်လုံးကလွယ်တယ်။ full site မှာဆို one site ပဲကိုကမြင်တယ်။အဲခုနက rapid လို့မျိုးကွန်ပျူတာလို့နော်။အဲခန်းထဲဝင်လာတယ်ဒါကျွန်တော်ကမ်းပေါ့နော်။တားရခန်းပေါ့။ Sun your room is like a red hole နော်။မင်းခန်းကကြွတ်တိုက်လို့ပြင်တယ်။အဲဒီမှာကြည့်လိုက်လို့ရှိရင်ပုံကလည်းဟုတ်တယ်နော်။ကြွတ်တိုက်လို့ပြင်။ကြွတ်တိုက်လို့ပြင်နေတော့ matter layer မှာတော့ the room has a lot of things misplaced နော်။ကြွတ်တိုက်လို့ပြင်နေပြီးတော့ direct interpret လို့လို့ချင်းပစ္စည်းတွေအများကြီးနဲ့ရှုပ်ပွားနေတာနေရာတရားမရှိဘူး။တော့အပီးကပါလဲဆိုလို့ရှိရင် think up learn placing the things in the right place သူညာနဲ့သူထားပါလို့ဒါ comment ပေးလိုက်တယ်နော်ရှုပ်ပွားနေတာပဲဆိုတာက effects သူညာနဲ့သူထားပါလားဆိုတာက comment ပြောတာကတော့ရှုပ်ပွားနေတာပဲကြွတိုက်လိုပဲဟိကြွတိုက်လိုပဲဟိဆိုတာကိုဒီပြပြန်ရင်ရှုပ်ပွားနေတာပဲအဲ့ဒါကို comment အနေနဲ့ပြန်လို့ရှိရင်သူညာနဲ့သူထား relationship ကတော့မင်းတော်ပြင်းတဲ့ကောင်သူက lazy my son ဆိုတာပြောနော်အဲ့တော့ self revelation လေးရပါလို့တော့I like neat and tidiness formality အကစနစ်ကြတာကိုကြိုက်တယ် formality ကိုကြိုက်တယ်ဆိုတာပေါ့ self revelation ဆိုစကားတခုရဲ့နောက်ကွယ်မှာသူရဲ့ဆိုလိုချက်တရား၄မျိုး၄မျိုးဖြစ်တယ်အဲ့တော့ဒီမှာတစ်ခါကပြန်ကြည့်လို့ရှိရင်ဒါကဘာပြန်ဖြစ်နေလဲဆိုရှင်တော့ I will clean it up today that ဒီနေ့ရှင်းလိုက်ပါမယ်ဖြစ်ဆိုရှင်ဒါကပို့ပေးလို့တာနော်ဖေက comment ပေးတယ်ကြွတ်တိုက်လို့ပဲဟေးဆိုရင်ဟုတ်ပါတယ်ဖေးဆိုရင်ဒါ fact ကိုပဲမှတ်တာပြောမယ်။ဒါပေမဲ့ तू က comment ကို तू က pick up လုပ်ရဲ။အဲဒီနေ့ရှင်းလိုက်ပါမယ်ဖေးဆိုတာက comment ကတိုက်ကြည့်ပြန်လို့ပါလို့ပြောချင်တာ။ကြွတ်တိုက်လို့ပဲလို့ပြောလိုက်တယ်။ဒါကို interpret လုပ်ပါမှတ်တာပေါ့။ဒါပေမဲ့အဲ့ဒါကိုထပ်ပြီးတော့မှပို့ပြီးတော့မှတန်ကောင် interpret လုပ်နိုင်တဲ့လူတွေလည်းရှိတယ်။ reading between the lines နော်။အဲ့တော့ matter ကဘာလဲဆိုတော့ I write phone လို့ပြောတာနော်။မင်းကကြွတ်တိုက်လို့ပဲဆိုအိမ်ရောက်ပြီလို့ပြောတာ။အဲ့တော့အပီးစရာကတော့ come and greet me and me a cup of water เนาะတော့အိမ်ရောက်ပြီဆိုလို့ရှိရင်ဒါကြီးမင်းကကကြွတ်တိုက်လို့ပဲဆိုရင်ဟုတ်ကဲ့အဖေရေးသားအောင်မလားဒီလေးတစ်ခွက်လာပြီเนาะအဲ့ဒါဆိုရင် relationship တွေက my dad want recognition of his existence တော့သူရောက်လာပြီဆိုလို့ရှိရင်အိမ်သားတွေဝိုင်းပြီးတော့မှဂျူဇူမကြိုက်တယ်မဂျူဇူလို့ရှိရင်အတန်တစ်ခုပေးပြီးတော့သူရောက်ပြီဆိုတော့ပြောတယ် self revelation တွေက he must be busy this day เนาะဒီနေ့သူလုံများလာရှင်တယ်ဟုတ်ဒီဘက်ကတော့အာရီမင်းခန်းကတော့ရှုပ်နာပဲဟေ့ဆိုရင်တော့သူကဘာလို့ fact ကပါလဲဆိုတော့အဖေတို့အိမ်ရောက်နေပြီဆိုတာ fact အဲ့တော့ stop gaming and do right things နော်ဒီကစားတာကြီးပဲလုပ်နေတဲ့ Facebook ကြီးပဲကြည့်နေတဲ့အလုပ်လည်းလုပ်အောင်ဆိုတာက comment come on it has been like this for a long time အဲ့တော့သူကပြောတယ်ဒီလိုမျိုးပြင်တာကြာလာပြီပဲခုမှဘာလို့ဓာတ်ကြီးអော်နေရတာလို့ဒါ relationship ကိုကြည့်ရအဲ့တော့သူကဘယ်လို interpret လုပ်လဲဆိုရှင်ဒီအဖေကဒါဘာလို့ပြန်နေလဲဆိုတော့ his boss has pushed him againသူ့အဖေရဲ့အဖေကိုတော့သူ့ဆရာဆူလိုက်ပြီးခြင်းနဲ့နော်ဒါအင်တာဗျူးလုပ်တယ်အဲ့ခါမှာသူကဘယ်လိုပြန်ဖြေလဲ Are you okay at work today that အဖေဒီနေ့အလုပ်မှာဆင်ပြေလားနော်အဲ့တော့ပြန်လာတော့အဖေပြောတာကမင်းခံကြွတ်တိုက်လို့ပဲလို့ပြောတော့ဆ
စဉ်းစားတယ်ဒီကန်ယူပြနေကြပြီပဲရင်တော့မပြောဘူးခုမှဘာလို့အော်ဂျီဖြစ်ချက်ပြတာလဲသူ့ယုံမှသူ့စုခံရရလို့အိမ်မှာလာပြောမေးတာကြွမနေကြည့်မင်းနဲ့ရှုပ်အဲ့ဒါငါပြန်ပြီးလဲအဖေကြီးဒီနေ့ခြေနေကောင်းရဲ့လားလုံမဆင်းပြရဲ့လားဒါသူကတကယ့်ကို direct hit set revelation ကိုပေါ်အောင်သူက interpret လုပ်တယ်နော်ဒါမျိုးလေးတွေအီသားကွေးမှာလည်းရှိတယ်လုပ်ငန်းကွေးမှာလည်းရှိတယ်ဒါလေးကိုပို့ပေါ်အောင်နော်ဒါလေးလူနာပြောတယ် I had guess ရေကျမမှာအဆိုင်ရှိတယ်နော်အဆိုင်ရှိတယ်ဆိုတော့ fact ကတော့ပြပြကားသာရှိတယ်ဆိုပြောခြင်းနဲ့အပြီးကတော့အနေဆယ်ကြီးမပြီးပါနဲ့လို့ပြောခြင်းက relationship ကတော့ဒီအယိုးဆရာဝင်နေဆိုတော့အများအားအနေဆယ်ကြီးပြီးလို့ရှိတယ် set revelation ကတော့ I am smart and not a villager ငါတော်သားမဟုတ်ဘူးငါတက်တည်နိုင်လေသူကသူက reveal လုပ်တယ်နော်သူကပေါ်ပြဆရာဝင်ကဘယ်လိုလုပ်ရလဲဆိုတော့ I have gastric ဆိုတာ gastric ဆိုတာကဘာလဲပြပြကားသာလားအမှုဒီဖက်စီရလောက်ပဲလားနည်းနည်းလေးအဆိုင်ကရောင်နာလောက်ပဲလားအချင်းပေါက်တာပဲလားအသာဖြစ်တာလားနော်အဲ့တော့အပီးကဘာလဲဆိုတော့ asking for behavior or as usual အဲ့တော့ဒါကဘာလဲဆိုရင်အဆိုင်သေးတောင်းတာပဲသူပြောချင်တယ်အဆိုင်သေးတွေ့ပြီလားသူကစိတ်ကူးတယ်အဲ့ဒါပြန်ပြီးသူဘယ်နှယောက်ကြောင့်ကြည့်ပြီးပြီလဲမသိဘူး relationship ကိုသူကပေါ်ထုတ်တယ်ပြီးလို့ရှိရင်သူက self revelation ဒီလူနာတော့ fascination with lots of complaint နော်အခါငါကွန်ပလီတ်မှာ CVV တိုင်းသူကခုခုပြောတယ်ဒါသူရဲ့ relationship အဲ့တော့ပြောလိုက်တဲ့သကလုံးကတော့ကျမမှာအဆိုင်ရှိတယ်ပဲလူနာဘက်ကလည်း၄ချက်ကတမျိုးရှိတယ်ဆောင်ဝင်ဘက်ကလည်း၄ချက်ကတမျိုးရှိတယ်ဒီနှစ်ခုကကိုဖားနိုင်မှာဖြစ်တယ်နော်ဖြစ်တဲ့အခါကျတော့တကယ်တမ်းတခါလေးမေးပြတယ်ဆိုရင်စိတ်ကလည်းကောင်းတယ်ဆိုရှင်တော့ကျမမှာအဆိုင်ရှိတယ်ဆိုရင် PM message ကိုရွေးဖို့ထပ်မေးရတယ် What kind of gastric problem is it? Do you have bleeding from it or perforation before in last one year? Thanks for reminding me.Do you have ischemic heart disease as well? အဲဆိုင်ယောဂရှိတယ်ဆိုချင်ပောက်ဖူးတာလားတွေးထွက်ဖူးတာလားနှလုံးယောဂရှိလားဒီပုံမျိုးမှာကော့ဆူးပြီးမှလား PPI ရောတွေးပြီးမှလားဆိုတော့ခွဲဖို့လိုအပ်တယ်မင်းကိုနေဆက်မိမှာဒါတော့ဒီ usual fact ပေါ်မှာ usual ဖြစ်တဲ့ answer ပေါ့နော်ဒါပေမဲ့ဒီခါလေးမှာကျတော့အဲ့လိုလူနာ3ယောက်လောက်ဖြစ်ပြီသူရံဝင်လက်ခံရတယ်ဆက်ကက်တဲ့3ယောက်ပြပြကျမမအဆိုင်ရှိတယ်ပေကန်နေတယ်မှာအဆိုင်ရှိတယ်နောက်ပြန်ပြောပြောတဲ့လူကကျတော့describing and handing over ကို treatment ရေးပြီးပြလိုက်တဲ့ခါကျမှနောက်ကျမှသူကပြန်ပြောတယ်အဆိုင်ရှိတယ်ဆိုတော့ဆရာပြန်ပြင်ရမှာเนาะအဲစိတ်တူလာအဲ့ဒါကဘာမင်းလဲပြောလိုက်လေလူတိုင်းမှာအဆိုင်ရှိတယ်လာပြောမနေနဲ့ဘိုင်းနိုင်ရင်အဆိုင်ဆရာကြီးတွားပြဒါပြန်ပြီးဟောက်တယ်အဲ့ဒါဘာလဲဆိုတော့သူနဲ့ကိုနဲ့ကြမှာ full site communication skill ကမအောင်မြင်ဘူးဖြစ်ပါဆက်ပြင်မကောင်းဘူးเนาะပြန်ခြုံကြည့်လိုက်လို့ရှိရင် six main elements ရှိတယ် idea encoding rule decoding interpretation feedback အဲ့မှာ receiver လည်း sender လည်း perception ကောင်းအောင်ပဲ receiver လည်း perception ကောင်းအောင်ပဲဆောင်ဝင်ကလည်း perception ကောင်းအောင်ပဲလူညာလည်း perception ကောင်းအောင်ပဲចောင်းဆရာလည်း perception ကောင်းအောင်ပဲចောင်းသားလည်း perception ကောင်းအောင်ပဲ reading between the lines ကအရေးကြီးတယ်နော်အဲ့တော့ content skill process skill perceptual skill တွေမှာပါအရေးကြီးတာက listening behind the words စကားလုံးကြီးရဲ့နောက်ကွယ်မှာရှိတဲ့၄စင် fact တင်မကဘူးအပြီးရော your relationship ပေါ့ self revelation ကိုပေါ်အောင်ပေါ်ထုတ်နိုင်အောင်အဲ့လိုပေါ်ထုတ်နေတာနဲ့မြာကိုက conflict ကနေပြောမှာသူ့ပဲကိုနဲ့သူ့ကိုနားလည်လို့ရှိရင် competitive ဖြစ်လာမယ်အဲ့ရနေမှာ negotiative ဖြစ်လာမယ်အဲ့ရနေမှာ collaborative ဖြစ်ကြောက်တာအဲ့ communication မကောင်းဘူးမကောင်းဘူးသူနဲ့ကိုနဲ့ကြမှာ interpretation တွေလွဲကုန်ပြီဆိုလို့ရှိရင် negative development ဘက်ကိုအောက်ပိုင်းအဟောင်ရောက်လာမယ်ရောက်လာလို့ရှိရင် conflict ကိုနေရောက်ပါနော် positive development ဘက်က collaborative ကိုသွားနေချိန်မှာ communication မကောင်းဘူးဆိုရင်အောက်ကနေပြောမှာ conflict ကိုပြန်ရောက်လာဒီ cycle ကလည်နေတတ်တယ်နော်အဲ့တော့ဒီ effective communication ကစကားကြီးလို့ပြောကြတယ်နော်ဒီဘက်အစွန်ဆုံးကဘယ်ဘက်တောင်ကိုကြည့်လိုက်လို့ရှိရင်အောက်ကလူကဘာမှပြောလို့မရဘူးအလုပ်တော့ပြီးသွားတယ်ခိုင်းတာလို့ပြန်မပြောနဲ့အဲ့ဒါ manager staff နဲ့ communication လုပ်ရမှာနော်အဲ့တော့ဒီ effective communication ကတော့နှစ်ဖက်လုံးက idea တွေကို express လုပ်ရနော်အလုပ်လည်းပြီးတယ်နော် idea လည်းပြောလို့ရနှုံးတစ်ဖက်ပြောလို့ရcollaborate လုပ်တာအဲ့ဒါကို effective communication လို့ခေါ်တယ်။အဲဒီဘက်ကကြတော့ပြောချင်တာတော့ပြောလို့ရတယ်။ဘာလုံးမှမပြီးဘူး။အဲ့ဒါက talking ပဲ communication မဟုတ်ဘူး။အဲလက်ဖိတ်ဆိုင်မှာပြောလို့ရ။အဲသူကလည်းကြက်ကြပြောသူကလည်းကြက်ကြကိုရောက်ချင်ရရောက်ဘာလုံးမှမပြီးဘူး။အဲ့ဒါလည်းပြော။အဲသူကဘာမှလည်းပြောလို့မရ။ဘာမှလည်းမပြီးဘူး။ကုန်ပစ္စည်းကအလုံးစုံပစ္စည်း။အဲအဲ့ဒါ digital ship လို့ခေါ်တယ်။အဲ့တော့အဲ့ဒါက communication မှာ digital ship ကတော့ဘာမှအဆင်မပြေဘူးနော်။လက်ဖိတ်ဆိုင်ခံတာဘာမှအလုံးမပြေဘူးစိတ်ပြောပြောရတယ်အဲဒါပေမဲ့အလုပ်တော့ပြီးတယ်ဆိုရင်တော့ manager လုပ်လဲပြီးတယ်ပြောလဲပြောရတယ်ဆိုရင်တော့ effective communication ဖြစ်ပါတယ်။ဒါလေးကိုခဏခဏပြော
ြောချင်ပါတယ်အားလုံးပဲနားလည်လိမ့်မယ်ပညာရလိမ့်မယ်လို့ဆိုနေပါတယ် Thank you ပါ